အလုံးမင်္ဂလာပါကျွန်တော်ကမူပင်ဦးစိန်ဝင်းဖြစ်ပါတယ်ပြည်စည်ရေးပူးပေါင်းကော်မတီရဲ့အစည်းအဝေးအပေါ်အတည်ပြုသင့်ပါကြောင်းထောက်ခံကြံပြုသွားမှာဖြစ်ပါတယ်လေးစားပါသောနိုင်ငံကြီးခင်ဗျာအခြေခံဥပဒေပြည်စည်ရေးပူးပေါင်းကော်မတီရဲ့အမိန့်ကြေညာစာအမှတ်15မြင်းဆောင်2019အပိုက်3တွင်ဖော်ပြထားသည့်ဥတီကျဲ9ရပ်ဖြင့်ဆောင်ရွက်ရန်လမ်းညွှန်ကြံများဖော်ပြထားရှိရာ၎င်းဥတီကျဲ9ရပ်ရဲ့ပထမပိုက်တွင်ဒီမိုကရေစီစံနှုန်းများနှင့်ညီညွတ်ရန်ဥပဒေပုံမှန်များရှင်းအောင်ညီညွတ်စေရန်ဘာလီဆုံးဒီမိုကရေစီစနစ်ထွန်းကားစေရန်ခေတ်စနစ်နဲ့အညီတုံ့တက်ပြင်ဆင်ရန်ဆိုပြီးအချက်လေးချက်ပါရှိပါတယ်ဒုတိယပိုင်းမှာတော့ဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးအာဏာသုံးရအပြန်အလှန်ထိန်းချုပ်ရန်တစ်ဖက်ဆောင်းနှင်းမဖြစ်စေရန်ဒိုင်းတူညီမျှမှုရှိစေရန်လွတ်လပ်ရေးတရားမျှတသောရွေးကောက်ပွဲကျင်းပနိုင်ရန်အချက်လေးချက်ပါရှိကြောင်းတတိယပိုင်းတွင်ပြည်တွင်းငြိမ်းချမ်းရေးရရှိရန်အမျိုးသားယဉ်ကျေးမှုလုပ်ငန်းတိုးတက်ရန်သဘောတူညီချက်များအားလိုက်ရောညီထွေဖြစ်စေရန်ဒီမိုကရေစီဖက်ဒရယ်ပြည်အောင်စုစနစ်တည်ဆောက်ရန်အချက်၄ချက်ပါရှိကြောင်းစတုဒ္ဒပိုက်တွင်တုံ့သက်ဆွေးနွေးဆုံးဖြတ်ချက်အစည်းအဝေးပြုစုရန်နှင့်ပြည်သူလူထုသဘောဆန္ဒနှင့်ကန့်ညီစွာပြင်ဆင်ရေးဆွဲရန်အချက်၄ချက်ပါရှိကြောင်းပြစ်စမပိုက်တွင်အစည်းအဝေးပေါ်အကြံပြုတုံ့သက်ဆွေးနွေးပြီးဖွဲ့စည်းပုံခြေခံဥပဒေကိုပြင်ဆင်သည့်ဥပဒေကြမ်းတရက်ပြုစုရေးဆွဲရန်ဟုတာဝန်များတိကျစွာဖော်ပြပါရှိပါသည်ဖွဲ့စည်းပုံပြည်စည်ရေးပူးပေါင်းကော်မတီရဲ့လုပ်ငန်းစီတိုင်းဟာဤဥတီကျဲ9ရက်နှင့်ဆောင်ရွက်မည်ဖြစ်ပြီးဤဥတီကျဲ9ရက်ကိုသွေးဖယ်ဆောင်ရွက်မှုမရှိစေရန်ပြည်စည်ရေးပူးပေါင်းကော်မတီနေဖြင့်အစည်းအဝေးကျင်းပတိုင်းစင်စဲမပြတ်ဥတီကျဲ9ရက်ကိုတတိပြုအလေးထားဆောင်ရွက်တင်ကြောင်းအကြံပြုလိုပါသည်၎င်းဥတီကျဲ9ရက်သည်ဒီမိုကရေစီစံချိန်စံညွန်းနှင့်အညီသဘောတူဆုံးဖြတ်လမ်းကြောင်းပေးထားသည့်ပြင်ဆက်လက်လိုက်နာဆောင်ရွက်မှုအထူးလိုအပ်ပါတယ်။လေးစားပါသောနိုင်ငံကြီးခင်ဗျာ။နိုင်ငံရေးပါတီအချို့ရဲ့ပြည်စင်မှုတွေကိုလေးလာတဲ့အခါရှမ်းတိုင်းရင်းသားများဒီမိုကရေစီဖွဲ့ချုပ်က1112ချက်၊ရခိုင်မျိုးသားပါတီက858ချက်၊မွင်မျိုးသားပါတီက641ချက်၊အမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီက462ချက်စသည်ဖြင့်အကြံပြုချက်ပေါင်း3965ချက်ရှိကြပါပဲ။ရှမ်းရခိုင်မွင်ပါတီ3ပါတီကပြည်내ဥပဒေပြုရေးပြည်내အုပ်ချုပ်ရေးပြည်내တရားစီရင်ပြည်내ဖွဲ့စည်းပုံကိုအဓိကထားပြင်ဆင်ထားကြောင်းလေးလာထောက်ရှုခြင်းအပြင်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုစနစ်ကိုစိတ်အားထက်သန်စွာဦးတည်သွားဖို့အဆိုပြုထားကြောင်းဖော်ပြတွေ့ရှိရပါတယ်အမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီအနေဖြင့်ပြည်내14ပြည်내နှင့်ပြည်내ဆိုးရနှင့်ပြည်ထောင်စုဆိုးရကြားမှန်ကန်မြတ်တမ်းဟန်ချက်ညီဂျိတ်ဆက်မိမိဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုစနစ်တို့တိုင်းရင်းသားစံတာများနှင့်အညီဖြစ်တင်သောအချက်လက်များပါဝင်ရေးဆွဲအားဖြင့်ဖော်ပြထားကြောင်းတွေ့ရှိရပါသည်။လေးစားပါသောနိုင်ငံကြီးများလွတ်တော်နိုင်ငံရေးနှင့်တပ်မတော်ခန်းကဏ္ဍများတွင်လည်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပလောင်မျိုးသားပါတီပိုအမျိုးသားဖွဲ့ချုပ်သုံးပါတီကတပ်မတော်ကိုနိုင်ငံရေးတွေကတဖြည်းဖြည်းချင်းဆုတ်ခွာမှုအကြံပြုထားပါသည်။ဒုတိယအုပ်စုပြည်သောရခိုင်မျိုးသားပါတီရှမ်းတိုင်းရင်းသားမျိုးသားဒီမိုကရေစီဖွဲ့ချုပ်ကချင်ပြည်နယ်ဒီမိုကရေစီဖွဲ့ချုပ်မွင်မျိုးသားပါတီအမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီစုစုပေါင်းပါတီ၅ခုကတော့တပ်မတော်ကိုဝင်မြတ်တန်ရှင်းစင်ကြတော့ကာကွယ်လုံခြုံရေးဌာနတစ်ခုသာပါဝင်စေပြီးနိုင်ငံရေးမှာမပါဝင်တော့ဘူးတိကျစွာအကြံပြုထားပါလေ။နိုင်ငံကြီးခင်ဗျာနောက်ဆက်တဲ့ပြည်စဉ်ဖြစ်ဆက်ပယ်ဖြတ်ပုံပါတွေကိုခြုံငုံပြီးလေးလာတဲ့အခါအုပ်စုနှစ်ခုတွေ့ရှိရပါတယ်။ဖွဲ့စည်းပုံပြည်စဉ်ရေးကော်မတီရဲ့ဦးတည်ချက်များကိုအခြေခံဦးစားပေးရေးဆွဲတဲ့ပါတီရှိသလိုအချို့ကအချိန်၄အချိန်ခါကိုအခြေခံပြီးတော့ဦးစားပေးတဲ့အုပ်စုပါတီဆိုပြီးတော့နှစ်မျိုးတွေ့ရှိရပါတယ်။ယခုအစည်းအဝေးသာပါနောက်ဆက်တွဲအဆိုပြုချက်များသည့်ပါတီများရဲ့စာနာအတိုင်းပြုစုထားသောမူကြမ်းပေါင်းချုပ်ကြီးဖြစ်ပါတယ်။၎င်းမူကြမ်းပေါင်းချုပ်မှဥပဒေမူကြမ်းတစ်ခုဖြစ်ပေါ်လာအောင်55ဦးကော်မတီနှင့်တက်ဆိုင်ရာအဖွဲ့အစည်းကိုယ်ပွဲနှင့်ပူးပေါင်း၍ဆက်လက်ရေးဆွဲရမည်တောင်းရင်ရှိနေပါတယ်။၎င်းမှတစ်ဆင့်ပြည်ထောင်စုလွှတ်တော်တင်ပြပြီးပြည်ထောင်စုလွှတ်တော်ဆိုင်ရာဥပဒေနည်းဥပဒေပါပြဋ္ဌာန်းချက်များနဲ့အညီဆက်လက်ဆောင်ရွက်သွားမည်ဖြစ်ကြောင်းသိရှိရပါတယ်။ယခုကပြည်သူကိုယ်တိုင်ပြည်သူအခြေခံဥပဒေမူကြမ်းတရားအမြန်ရေးဆွဲပြင်ဆင်ဖို့စာနာများထုတ်ပေါ်ပြသပြင်ပြလည်ရှိနေပါတယ်။ဒုဖြစ်ပါ၍ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်သည့်ဥပဒေကြမ်းတရားကိုဆက်လက်ပြုစုရေးဆွဲဆောင်ရွက်ရလိုအပ်ပါသဖြင့်ဤအစည်းအဝေးစာကိုအတည်ပြုပေးနိုင်ရေးထောက်ခံအပ်ပါတယ်။နိုင်ငံကြီးခင်ဗျာကျွန်တော်အနေဖြင့်ထူးတင်ပြလိုသည်မှာတိုင်းရင်းသားများရဲ့ဒီမိုကရေစီဖက်ဒရယ်ပြောင်းစနစ်တို့၎င်းပြည်သူလူထု၏ပြည်သူလူထု၏ဒီမိုကရေစီစံချိန်စံညွှန်းများနဲ့အညီအနာဂတ်ဒီမိုကရေစီနိုင်ငံတော်တည်ကြီးမျှော်မှန်းချက်များကိုယခုလိုကျွန်တော်တို့လူတွေသဘောထားကြီးစွာဖြင့်ဆက်လက်လေးစားလိုက်နာပါဝင်ဆောင်ရွက်ပေးပါရန်နိုင်ငံကြီးမှတစ်ဆင့်တပ်မတော်သားများအားလုံးကိုလည်းကျွန်တော်ဒီနေရာမေတ္တာရက်ခံပန်ကြားပါရစေ
你讲叫阿边，比如他到木匠帮助阿婆，木匠的苦皮包拿，也算的卡。阿看了阿看了，切看杨幂木匠个，五座枪马月，阿娘的不住，枪马他到阿看了切看木匠的泥，十来二年也算少爷马达，五点木匠个苦皮包拿米皮包将阿将表演，一心干啥个，对表点麻将掏看阿爸的，看伢阿龙个李三的木他爸的。